ยุ่ยเฉยมันแกเนี่ยมันแกก็สรแค่โหกูยุ่ยเฉยลั้นกูอกาวซุชอบผู้ไปสิ้นซะไปพี่แล้วจนเงินตรงยวยตรงนี้มาลงอย่างดิอัตยังชี้ตัวไอ้ฉิงจ๋าไอ้จ๋าลุลุไม่อยากออกเนาะไอ้ตัวจองโหโชคแคเรียร์ตัวกูอ่ะกูจะต่อโปรเฟสชันนอลขึ้นเอาลุลุลุขึ้นไปตัวไปสรดีแคเรียร์มาแทบพี่โปรเฟสชันนอลขึ้นเอาลุลุกูไปสิไปအမအောင်ဆုံးတွေးပေးရတော့ဒါရုပ်ရှင်စီးရုံးမှာရှိတဲ့လူကြီးတွေတွေးပေးတာပေါ့နော်ကျွန်တော်ကတော့တောင်းနေတယောက်ကတွေးပြီးပြီးသွားပြီဖြစ်တဲ့အချိန်ကျတော့ကျွန်တော်ကြောက်ပို့ပြီးတော့အဝင်ခွင့်ကျဖြစ်အောင်တော့အသားကျအောင်တော့ပို့ပြီးတော့ chemistry မိအောင်တော့ကျွန်တော်ပြင်ဆင်နေပါကြောက်ဟုတ်ဘယ်လိုပြောရမလဲအဲ့ဒါဆိုရင်တော့မှန်ပါတယ်ပေါ့မှန်တယ်မှန်တယ်ဘယ်လိုပြောကိုကတော့နှမျောတာပေါ့နော်ဒီလေးတကယ်နှမျောတာတကယ်တကယ်နှမျောမိရပါဘူးဆိုလို့ဆိုတော့ဒီလီမောနေထွက်ပြီးတော့ဒါရွှေကြုံဝင်မြိုင်နေဆိုရဒါသူ့ရဲ့အမှုပညာပေါ်မှာချစ်တဲ့စိတ်တွေဒါလေးစားတဲ့စိတ်တွေဆိုတော့အရင်အတိုင်းဒါအတိုင်းထက်လုံပြီးပေါ်နေရလေအတွက်လေးလေးလေးစားပါတယ်ဟုတ်ကိုရွှေရွှေမှုမှန်ကန်နေမှန်ကန်အောင်ဆိုတော့ဟိုကိုရွှေရွှေလမ်းကိုအကောင်းဆုံးရှောက်ဖို့ပဲစဉ်းစားပါတယ်ပြီးတော့ကျွန်တော်ငယ်တုန်းရွယ်တုန်းလေးမှလုပ်ရတာလေအသက်အရင်ကြီးသွားတဲ့အချိန်ကျတော့ကျွန်တော်လုပ်လို့မရအောင်ပေါ့နော်အဲ့အတွက်ကြောင့်မလို့ဟို shape career တကူအကိုအတွက်တော့ professional ဖြစ်အောင်လုပ်ခဲ့ပြီးသွားပြီဆိုတော့ဒီ career မှာထပ်ပြီးတော့ professional ဖြစ်အောင်လုပ်ဖို့ပဲရှိပါတယ်အတိုင်းထက်အလွန်ပါပဲဗျာအများကြီးအောင်မြင်ချင်တာပေါ့နော်အများကြီးအောင်မြင်ချင်လို့လည်းအချို့ရာတွေဆွန့်လုပ်ပြီးတော့လေအခုတော့ညလမ်းကြောင်းကတခုကဒင်းရတခုတည်းရောက်နေပြီးတော့မှပြန်ပြီးတော့လာခဲ့ရဖြစ်တဲ့အတွက်ကြောင့်မို့ဒီပုံမှာတော့ကျွန်တော်အများကြီးမျောလင်းချက်ကိုမျောမင်းချက်ကိုထားပါရယ်ဗျ။အလုပ်တခုလုပ်ပြီးဆိုရင်တော့ဘယ်လုပ်ကိုပဲလုပ်သေးချာစီမနာလေးထားပြီးတော့ကိုတောင်ဝင်စိတ်တောင်ဝင်ခံစိတ်အပြည့်အဝထားပြီးတော့ဇွဲလုံးလားရှိရှိနဲ့လုပ်ရတာပေါ့နော်။ဒါမှလေကိုသွားချင်တဲ့ပန်းတိုင်းကိုလုပ်ချင်တဲ့နေရာတနေရာကိုရောက်မှာကို။ဒီရွှေဂျိုကအိမ်မက်တခုလားဆိုရင်လည်းငယ်ငယ်တော့ဖြစ်ချင်တာပေါ့။ဘာဖြစ်လို့လဲဆိုတော့ကိုရဲ့ဒီအရှေ့ယာစီနီယာမမတွေဆိုဒီရွှေဂျိုကနေပြီးတော့ပဲနော်။တက်သွားတဲ့မင်းသားမင်းသမီးရဲ့အများကြီးရှိရဲ့စီနီယာမမတွေအကူတွေအများကြီးရှိရဲ့အဲ့တော့ကိုလည်းငယ်ငယ်တော့ငါလည်းဒီရွှေဂျိုတယောက်ဖြစ်မယ်အဲ့အနေပြီးတော့မှဒီအမှုပညာအလုပ်တွေကိုဆက်လက်ပြီးတော့လုပ်ခိုင်သွားမယ်ဆိုပြီးဆုံးဖြတ်ချက်နဲ့တော့ရှိခဲ့ပူပါတယ်ရှင်။ကိုရဲ့ဘဝလေးအတွက်လည်းမှတ်တိုင်တခုဖြစ်တာပေါ့နော်။ရွှေဂျိုဖြစ်ခဲ့ရဲဆိုတော့ရွှေအကယ်ဒမီဆင်မြင့်ပေါ်တက်ရတာလေ။နော်အကယ်ဒမီဆင်ဆိုတာနဲ့အရင်ကြီးရဲ့တက်ဖို့လည်းမလွယ်ကူအဲ့အတွက်အဲ့လိုချင်းနေမျိုးမှာမှာကိုကရွှေဂျိုတယောက်ဖြစ်ရတဲ့အတွက်အရင်လည်းကိုယုံမိတယ်။နောက်တစ်ချိန်ကိုအသက်ကြီးသွားတဲ့အခါမှာပြန်ပြီးတော့ကိုပြန်ပြီးတော့ကြည့်ပြမယ်ဆိုလို့ရှင်လေအော်ငါတို့နှစ်ယောက်ကရွှေဂျိုလေးဖြစ်ခဲ့တယ်အကယ်ဒမီဆင်မြင့်မှာကောင်းကောင်းလေးတင်ဆက်နိုင်ခဲ့အစားအသောက်ပြင်အဲ့လိုမျိုးလေးဒီပြန်ကြည့်ခွင့်ရတဲ့အတိုင်းမသိလဲဝမ်းသာမှုပါပဲခြေလဲအတိုင်းမသိပါပဲဒါဆွနာကိုပြောခဲ့သလိုပဲเนาะဒါအကယ်ဒမီရွှေဂျိုဆိုတာအရန်ကိုဒီဆင်မြင့်ပေါ်တက်ဖို့ဆိုတာအရန်ကိုတကူကြည့်ရဲဒါပေမဲ့ဒီလိုမျိုးခုမှာတော့တင်ယောက်လုံးကဒီရွှေဂျိုဆိုရဲခုံလေးနဲ့လဲဝင်နိုင်နေဆိုတော့မှတ်တိုင်တစ်ခုဖြစ်သွားတာပေါ့ဟုတ်ကဲ့ဒါတော့ဟိုလေကျွန်တော်ကဒီ academy ရှိသူပြီးသွားလို့ရှင်ကျွန်တော်နဲ့ချုပ်ဖို့အတွက်ကန်တန်းထား company ကြီးရှိရဲ့အဲ့ချိန်ကျရင်တော့ကျွန်တော်ပြန်တွေ့နိုင်ပါတယ်အခုချိန်မှာတော့ပြောဖို့ခက်ပါသေးရဲ့မြောက်ချေရာဆက်ခွန်လို့ပြောလို့ရတယ်ဆက်ခွန်နဲ့တော့မပြည့်သေးဘူး तू อ่ะဆက်ခွန်တော့မပြည့်သေးဘူးဆက်နှစ်ပြည့်တာပြီ23နဲ့မှာပါဗျာချေရရန်ငယ်ပါသေးတယ်ကလေးလေးပဲရှိသေးတာဆိုတော့လေ तू อ่ะအဓိကဒီလူ့ဘဝမှာအများကြီးစားဒီအတွေ့အကြုံတွေအများကြီးလိုအပ်သေးတယ်လုပ်ငန်းနဲ့ပတ်သက်ပြီးအတွေ့အကြုံအများကြီးရှိပြီးဟွာရှိပြီးမဲ့ဒီကိုဘဝလူကပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့ဘဝအတွေ့အကြုံတွေအများကြီးလုပ်ကြည့်တယ်အဲ့အတွက်လည်းသူ့ရောစူးစမ်းပြင်ဆင်စေချင်ပါတယ်ကျွန်တော်တို့တွေ့ဖြစ်မယ်မတွေ့ဖြစ်ဘူးဆိုတာကတော့ကံဖို့ဗျာ